မနေ့ကပေါ့လေဒီစစ်ကောင်စီအလုံးသမားဝန်ကြီးဌာနဘက်ကဒါပြည်ပကိုအမျိုးသားတွေအလုံးလုံးခွင့်ပေါ့လေသူတို့ဟာအစ်စ်တမန်အစ်စ်ပေါ့လေလက်မခံတော့ယာယီပိတ်တယ်ဆိုပြီးတော့ထွက်ပြောတဲ့ကိစ္စကကျွန်တော်တို့ဒီထိုင်းရောက်နေတဲ့မြန်မာရွှေပြောင်းလုပ်သားတွေအပေါ်ကဘယ်လိုတက်ရောက်မှုတွေရှိနိုင်လဲပေါ့ခင်ဗျမြန်မာလူငယ်မြန်မာအမျိုးသားလူငယ်တွေပြည်ပထွက်ခွာပဲပိတ်လိုက်တယ်ဆိုတော့သူတို့ရဲ့မိသားစုဝန်ကြီးဖြည့်ရှင်လူလားရေကြားမြေကြားမှာအတွေ့အကြုံဖြစ်တဲ့ရယူတဲ့စိတ်ဆန္ဒတော့ရေကြားမြေကြားမှာဝင်ဝင်ပုံမကောင်းမွန်တဲ့လက်ရှိဘဝနဲ့ပုံမတိုးတက်တာတဲ့ဘဝအခြေအနေမြန်မာလူတဲ့စိတ်ဆန္ဒအဲ့လိုစိတ်ဆန္ဒပေါင်းများစွာနဲ့အခွင့်အလမ်းတစ်တည်းထန်တီးပိုင်ခွင့်များစွာကိုတခါတည်းရိုက်ချိုးလိုက်တာလည်းဖြစ်တယ်အမှန်တော့အစကစအနေနဲ့ဒီတိုင်းနေရင်လည်းသူကနှစ်ပယ်စားပါပဲဒီဟာသူတို့အလွန်မင်းစိုးရိမ်ပူပန်နေကြဖို့ရတယ်နပယ်သားဆိုတာဘာကိုပြောတာလဲဆိုတော့18နှစ်နဲ့30နှစ်35နှစ်ကြာလူငယ်မောင်မယ်တော်များကိုမြန်မာနိုင်ငံမှာထားထားမယ်ဆိုရင်အမျိုးသားတွေကစစ်မှုထားရမယ်အမျိုးသမီးတွေက18နဲ့29ကြာစစ်မှုထားရမယ်ဒါသပိတ်ဝင်အိတ်ဝင်ရပြီးသားအဲပြပရေကြားမြေကြားနိုင်ငံတွေမှာရွှေစောင်းလူသားဖြစ်နေအဲ့ဒီလူငယ်မောင်မယ်တွေကအလုံးလုံးကြမယ်ဆိုရင်လည်းမြန်မာနိုင်ငံစစ်ဆိုးရကသပိတ်ဝင်အိတ်ဝင်ထပ်ပြီးတော့ဖြစ်ပြီးသားပါအဲ့ဒါဘာလဲဆိုတော့ဝင်ဝင်ကွန်ရဲ့နှစ်ရာခိုင်နှုန်းဗလာစင်ဝင်ဝင်ရဲ့နှစ်ရာခိုင်နှုန်းသူရပါဖြစ်သလိုမိသားစုတန်ကွဲပုံဝင်25ရာခိုင်နှုန်းအခွန်တစ်မျိုးကိုလည်းသူရမှာဖြစ်တဲ့အတွက်နှစ်ထပ်ခွန်သုံးထပ်ခွန်တွေကိုသူရမှာဖြစ်တဲ့အတွက် PDF တွေမှာတော်လိုင်းအဖွဲ့အစည်းတွေမှာစစ်ဆိုးရအောင်စန့်ကျင်မဲ့အင်အားတွေပုံမတိုးများသွားမှဆိုးတဲ့အတွက်အလွန်မင်းကြောက်ကြစွာနဲ့လှုပ်တာလားဒူဒီးမုံရင်ရူမာကမ်ပိန်းသဘောမျိုးနဲ့ကောလာဟာလာသဘောမျိုးနဲ့ခန့်ကြည့်ပြီးတော့အခြေအနေကိုပြီးစဉ်ကြည့်ကပြီးတော့လူငယ်မောင်မယ်တွေရဲ့ဘဝတိုးတက်မှုထိ ंछ ုပ်ချင်တာလားဆိုတာတော့တိတ်ကွက်ကွက်ပြပြမသိသေးဘူးသူတို့ကလုံနီးလောင်ဟာနေကိုတေးချာချာစောင့်ကြည့်အောင်မယ်ဒီကန့်တက်ချက်ကြောင့်ပေါ့လေကျွန်တော်တို့ဒီ PJ Passport ဟိုတက်တန်းကုန်ကန်ဒီဒါမှမဟုတ်လေဒီ MOU စာချုပ်ပြည့်ကန်ဒီပေါ့လေဒီအလုပ်သမားတွေဆိုရင်ရောဘလို့တက်ရောက်မှုတွေဖြစ်လာနိုင်အခုက policy နဲ့ပတ်သက်ပြီးဒီမူဝါဒနဲ့ပတ်သက်ပြီးတော့လေဒီတော့ထောက်ခွာခဲ့မရတော့ဘူးပေါ့တိုင်းနိုင်ငံအပါအဝင်နိုင်ငံရခြားနေမြန်မာနိုင်ငံကို MOU စနစ်နဲ့ပြောင်းဝင်ယူတန်းပြန်လုပ်ရမှာစာဝန်စာရဲတက်တန်းတိုးမဲ့လူတွေကလေဒီလိုထုတ်ပြန်လိုက်တဲ့ခါကျတော့ဟာမြန်မာနိုင်ငံငါတို့ပြန်ရင်ပြန်ထွက်လို့မရရင်ဘယ်လိုလုပ်မလဲဆိုတဲ့အမြင်မျိုးနဲ့ဟိုပြောမယ်ဆိုရင်စစ်ဆိုးရအောင်ယုံတာမယုံတာပါသားသူတို့အုပ်ချုပ်တဲ့ကာလမှာစာစရန်တက်တန်းလေးတော့မြန်မာနိုင်ငံပြန်ပြီးတိုးမဆိုတဲ့လူတော်ကြီလန်းတန်သွားတယ်သူတို့လုပ်လိုက်ကြကြီလန်းတန်သွားတယ်မြန်မာနိုင်ငံဘယ်လိုပြန်ရတော့မလဲပြပပြန်လဲထောက်ခံခွင့်မရရင်ဘယ်လိုလုပ်မလဲတိုင်းနိုင်ငံတစ်ခုတည်းတင်ပဲ MOU လူသား9300နဲ့8000ထိရစာအစားတန်းနဲ့၄နှစ်ပြည့်တဲ့ MOU လူသားတွေကစာအစားတန်းအဲ၄နှစ်ပြည့်တတန်တိုးရမယ်အဲ့ဒီ၄နှစ်ပြည့်တဲ့ MOU လူသား8000လောက်ကမြန်မာနိုင်ငံပြန်တဲ့ခါကျတော့တိုင်းနိုင်ငံပြန်လို့မရဘူးလို့လုံးမလဲဆိုတော့ခြိလန်းတုံမသွားဘူးလားဒီလိုနိုင်ငံတွေမှာခုနမျိုး MOU တတန်းကုန်တာတို့ passport တတန်းကုန်ပြီးတော့ကျွန်တော်တို့ overstay ဖြစ်ကြမယ်မပြန်တော့နေကြမယ်ဆိုရင်တို့နိုင်ငံတွေရဲ့စီးမြင့်နေရဆိုဒီတော့လောက်သမားတွေကဘလို့ဒုက္ခဒုက္ခတွေအထက်ကြုံတွေ့နိုင်ရလဲဘလို့အချိန်မျိုးအထိအစိုးဝါးဆုံးနေဖြစ်နိုင်တယ်ခင်ဗျာကျောက်စီယာရေကြားဒီကြားနိုင်ငံကျောက်စီယာဒီပနိုင်ငံဒီမှာရှိတဲ့အစိုးရတွေကိုတယောက်ချင်းတစုချင်းမဟုတ်ဘဲနဲ့အစုအဖွဲ့လိုက်ရှိရှိသမျှသောမြန်မာရွှေပြောင်းလူသားအများစုသွားပြီးတော့တာတင်တော့ကိုယ်တိုင်တွေ့တာရောဒီချိန်မှာလုပ်ရပါပဲလွတ်တော်အမတ်တွေရှိပါတယ်ဘလို့ကမာရေးရနဲ့ပတ်သက်တဲ့လွတ်တော်အမတ်တွေကိုချစ်ကပ်ပါไทยโดเลไทยมาเลซูเลมาเลสิงคโปร์โซเลสิงคโปร์โคเรียโซเลโคเรียသူတို့မှာလဲလူသားချင်းစာနာထောက်ထားပြီးတော့သူတို့မှာလဲလုံနီးလုံဟာဂျူဟာတစ်တွေနဲ့စစ်ဆိုးရအောင်အကြက်တဲတွေ့စီအောင်စစ်ဆိုးရအောင်အပြောင်းလဲဖြစ်စီအောင်စစ်ဆိုးရကိုကန့်တ်ချုပ်ချယ်ပိတ်ဆို့နိုင်အောင်လုံချင်ကန်ကြီးရဲ့စိတ်ချက်ရှိတဲ့သက်ဆိုင်ရာနိုင်ငံတီးတီးကသွတ်တော်ကိုယ်စားလှယ်အမတ်တွေရှိပါတယ်အစိုးရအဖွဲ့ဝင်ဝင်ကြီးတွေလည်းရှိပါတယ်ကိုကတယောက်တည်းတစုတည်းတော့တော့ချင်းကလို့တော့မရဘူးချီချီတည်းများပိန်းနဲ့ကြည့်တဲ့အင်အားတွေတည်းရည်အများစုစကနေကြကံပိန်းရယူပြီးတော့ဒါလေးတော့ဖြစ်ကျွန်တော်ကျမတို့ဟာမြန်မာနိုင်ငံကိုပြန်လို့မရတဲ့အနေအထားရှိပါတယ်တကြောင်မလို့အခုရောက်ရှိနေတဲ့နိုင်ငံမှာပဲစားစားတာကိုအစီအတီအောင်တက်တန်းတိုးပေးပါဆိုတာကတပြုတ်တက်ဆိုင်နိုင်ငံရဲ့ဥပဒေပါအလုံးမအဖွင့်ရည်လည်းတောင်းဆိုလို့ရပါတယ်ပြီးတော့ခုကာလဟာပေးတဲ့နိုင်ကြဘလို့မှမလူးတာမလွန့်တာမယုံတာမကန့်တာဖြစ်နေတဲ့အနေအထားကိုလေပေါ်လင်းထင်ရှားအောင်ပြောဖို့လိုပါတယ်